ဒါအစိုးရအနေနဲ့ပေါ့နော်တကယ်တော့ဟိုဒါတင်တာကိုမပေးတင်တာဒါဟိုနန်းတော်ဆိုတာတိုင်းပြည်ရဲ့ဟိုအထွတ်ထိပ်ပဲလေဟိုတိုင်းပြည်ရဲ့ပုံရိပ်ပေါ့တိုင်းပြည်ရဲ့တိတ်ခံဒီဟာဒီလိုအပြင်ကစီးပွားရေးလုပ်ငန်းရှင်တွေလက်ထဲမှာဒီလိုတင်တာခေါ်ပြီးတော့မှထည့်လိုက်တယ်ဆိုရင်တာမန်စီးပွားရေးလုပ်ငန်းတစ်ခုတစ်ဖွဲ့ဖြစ်သွားနိုင်တယ်ဟိုနိုင်ငံတကာကဟိုမြန်မာပြည်ကိုလာနေတဲ့ဟိုဒီခီးသွားတွေရောပေါ့နော်အလုံးရဲ့အမြင်မှာဒါတင့်တယ်နေဖို့လိုတယ်ပေါ့ဒီလိုတင့်တယ်အောင်စောင့်ရှောက်ဖို့ကဒါအစိုးရမှာပဲတာဝန်ရှိတယ်ပေါ့အစိုးရထိန်းသိမ်းစောင့်ရှောက်ထားရင်ဒါပိုကောင်းတယ်လို့မြင်ပါတယ်ဟုတ်ဒီကျွန်တော်တို့တမိုင်းဝင်ပေါ့နန်းတော်တွေဆိုမှတရုတ်တို့ပါတော့အဲဒီတရုတ်တို့ဒီဂျပန်တောင်ကိုရီးယားဒီလိုနိုင်ငံတွေဆိုရင်တို့ရဲ့ဒီပြည်နန်းတော်တွေကိုသူတို့ထားတယ်ပြည်စထားတဲ့ပုံစံကတကယ်ကိုနိုင်ငံတော်တွေကြားကြားနေတာထင်သိနေတယ်ပြီးတော့ tourist တွေ attraction attraction တွေနေရာခွင့်တမတ်ပြီးတော့ကြားကြားနေတာပြင်ဆင်ကြတာတွေ့ရတယ်ပုဂ္ဂလိကတွေလည်းထဲကိုအထံမျိုးမတွေ့ရအောင်ဆိုတော့မြန်မာနန်းတော်ကြီးကအခုဆိုရင်ဒီတိုင်းပြစ်ထားလို့လို့ဖြစ်နေတယ်အခုပုဂ္ဂလိကတွေကပေးမယ်ဆိုတော့ဒီစုပြည့်ချက်မူဝါဒတွေကတကယ်တော့ဒီမူဝါဒတွေကတက်ဆိုင်ရာဒီလက်ဆိုင်တော်မိသားစုတွေနဲ့ထိတွေ့ပတ်သက်ဖို့တင့်နေလို့ထင်တာဒါကကျွန်တော်တို့အခုအနည်းဆက်ဆုံးပေါ့လေဟိုဟိုတာရကပြရမယ်ဆိုရင်ကျွန်တော်တရုတ်ပြည်နန်းတော်ပေါ့ကျွန်တော်တို့ကိုယ်တိုင်လည်းရောက်ဘူးတရုတ်ပြည်နန်းတော်ကလည်းတရုတ်အစိုးရကနေတရားထိန်းသိမ်းဆောင်ရှောက်ထားဒါသူဟိုတရုတ်ပြည်သွားလို့ဒီပီကင်းမှာသွားရဆိုရင်ဒီနန်းတော်ကိုမရောက်ရင်တောင်တရုတ်ပြည်ရောက်ဘယ်လိုမဟုတ်ဘူးဖြစ်နေဒါပေမဲ့နန်းတော်ထဲမှာသွားကြည့်တဲ့အချိန်မှာလည်းတတော်ကိုတန်တန်ရှင်းရှင်းတသက်ရရနဲ့တတော်အဆင်တန်ရှိရှိနဲ့ပေါ့သူတို့ထိန်းသိမ်းထားတာကိုတွေ့ရတယ်နောက်တစ်ခုကကျွန်တော်တို့ကိုရီးယားပေါ့ချန်ဂီနန်းတော်ချန်ဂီနန်းတော်မှာဆိုလို့ရှင်သူကထိန်းသိမ်းထားရုံနဲ့မကဒီထဲမှာကိုသူကဟိုဟိုထိန်းသိမ်းစောင့်ရှောက်တဲ့လူတွေအနေနဲ့ပေါ့သူဒီလိုနန်းဝက်နန်းစားတွေနဲ့အထိပေါ့နော်ပြန်ပြီးတော့မှဟိုရှိုးသဘောမျိုးပြန်လုပ်ပြီးတော့တောင်းထိန်းထားရမှရှိတယ်ဒါကိုလည်းကဘာလက်ခီးသွားတွေအားလုံးကဒီကိုရီးယားကိုသွားပြီးစင်ဒီချန်ဂီနန်းတော်ကိုမဖြစ်မနေသွားလေ့လာအဲကြောင့်ဒီနန်းတော်တွေကိုကြည့်ပြီးတော့ကျွန်တော်တို့တိုင်းပြည်ကဒီအထင်ကြီးရှိနေသေးတဲ့ဒီမန္တလေးနန်းတော်ကြီးမှလည်းဒီလိုပဲဟိုထိန်းသိမ်းစောင့်ရှောက်နိုင်ရင်ပိုကောင်းမယ်အမထိန်းသိမ်းဆောင်ရှောက်တဲ့အခါမှာလေဒါဟာဒီအပြင်ကကုမ္ပဏီတွေကိုလေလံပေးပြီးတော့ထိန်းသိမ်းဆောင်ရှောက်ခိုင်းတာနဲ့ဆိုင်အစိုးရပဲလှုပ်တင်တာအစိုးရပဲထိန်းသိမ်းဆောင်ရှောက်တင်ဒီထက်ရလာမဲ့ဒီဝင်ငွေကိုလည်းဒီနိုင်ငံတော်ဘတ်ဂျက်အဖြစ်ပဲထားတင်ဒါကိုစီးပွားရေးလုပ်ငန်းတစ်ခုတစ်ဖွဲ့လှုပ်တာဒါလုံးဝမတင်တော်တဲ့လုပ်ငန်းတစ်ခုလို့မြင်တယ်ပေါ့ဆိုတော့ဒီလိုမျိုးပုဂ္ဂလိကလက်ထက်ကိုထည့်ပြီးတော့စီးပွားရေးဆန္ဒလုပ်မယ်ဆိုတော့တမိုင်းတံမိုးဖျောက်တယ်လို့ခံစားမိတယ်။ဒါတမိုင်းတံမိုးကိုဖျောက်တယ်ထည့်ဖျက်ဆီးတယ်လို့ခံစားမိတယ်။ဒါတမိုင်းရဲ့တံမိုးကိုကျွန်တော်တိုင်းပြည်မှာဒီတမိုင်းရင်ကျေးမှုအမွေအနှစ်တွေကိုဒီထက်ပိုပြီးတော့လေးစားတံမိုးထားတဲ့။အခုဒီမှာဟိုဘာတွေ့နေရလဲဆိုတော့ကိုတိုင်းပြည်ရဲ့တံမိုးထားရမဲ့ဒီတမိုင်းနေရင်ကျေးမှုဒီအမွေအနှစ်တွေဒီအမျိုးကုံဇာတိကုံတွေဟိုဟိုတော်တော်လေးကိုနေပါနေတာကိုတွေ့ရတယ်ဟိုဒါတွေကိုလည်းဒီထက်ပို့ပြီးတော့မှဟိုကျေပြန့်လာအောင်ပေါ့အားလုံးမှာတာဝန်ရှိတယ်လို့ပြောချင်ပါတယ်
ဟိုဒီမန္တလေးနန်းသွင်းကြီးကိစ္စနန်းသွင်းကြီးကိုပုဂ္ဂလိကတင်တာပဲဒီကိစ္စကို personal ပုဂ္ဂလိကတာမန်ပြည်သူတယောက်အနေနဲ့မြင်နေရောနောက်တစ်ခါအနော်တယောက်အနေနဲ့ပေါ့ဒါကိုလုံးဝကန့်ကွက်တယ်လို့ပြောချင်မှာဘယ်လိုပုံစံပြောချင်မှာဒီကိစ္စကိုကျွန်တော်တို့ဟိုလက်ခံမှုမရှိပါဘူးလုံးဝဒါကန့်ကွက်ပါဘာကြောင့်လဲဆိုတဲ့အချိန်ကျတော့ဒါကိုလုံးဝမဖြစ်တဲ့ကိစ္စဖြစ်နေလို့ဒါကျွန်တော်တို့ဒီဟိုအနွယ်တော်တယောက်အနေနဲ့တင်မဟုတ်ပဲနဲ့တကယ်လို့ပြည်သူတယောက်အနေနဲ့ပြောမယ်ဆိုရင်တောင်မှဒါဒီလိုမျိုးထိပေါ့နော်ဒီနန်းတော်ကိုလေလံပစ်ပြီးတော့ဆိုရင်ဒါဟိုမလုပ်တဲ့အလုပ်လို့ပဲမြင်ပါတယ်အဲ့တော့ဟိုနွယ်တော်တယောက်ရဲ့နွယ်တော်တယောက်ရဲ့ policy တစ်ခုဒီရဲ့ကိုစားနေလို့ပြောမယ်ဆိုရင်ဒီအတွက်ကိုရောအစိုးရကဘာနဲ့ဆက်ပြီးတင်ပြတော့လို့ရှိကျွန်တော်ဒီဟာကိုအစိုးရမှာတာဝန်ရှိတဲ့ပုဂ္ဂိုလ်အစင်းစင်းကိုကျွန်တော်ဆက်တင်ပြသွားပါမယ်။ဒီဟာဟိုဒီတင်းကိုစကြားတဲ့အချိန်စပြီးတော့မှကျွန်တော်တို့ဒီအနွယ်တော်တွေချင်းချင်းလဲအားလုံးတိုင်ပင်ကြတယ်ပေါ့နော်။ဟိုကိုယ့်ရဲ့တချို့သောနားလေတက်ကျွမ်းတဲ့ဒီမိတ်ဆွေပေါင်းသင်းတွေလည်းတိုင်ပင်ကြည့်တယ်။အားလုံးရဲ့သဘောထားကတော့ဒါမဖြစ်သင့်ဘူးဆိုတာကိုပို့ပြီးတော့ပြောလာကြတော့ကျွန်တော်တို့ဟိုပို့ပြီးတော့ခိုင်မာပါတယ်။ဒါဟိုနိုင်ငံတော်ဆင်လူကြီးတွေကိုပေါ့နော်နိုင်ငံတော်အကြီးအကဲတွေကိုဆက်လက်တင်ပြသွားပါမယ်ဟိုဒီတင်တာခေါ်တဲ့ကိစ္စကိုရောဒီတက်ဆိုင်ရအစိုးရဒေသအစိုးရပြည်ထောင်စုရောဒီနိုင်ငံတော်ဘာကြောင့်လုပ်တယ်လို့ထင်မိလဲဘာကြောင့်တင်တာခေါ်တယ်လို့ထင်မိလဲဘာကြောင့်လဲဆိုတဲ့အချိန်ကျတော့တကယ်တော့ဟိုပေါ့လေဟိုထိမ့်သိမ်းဆောင်ရှောက်မှုပေါ့ထိမ့်သိမ်းဆောင်ရှောက်မှုဟာဒီနေရာတွေကိုထိမ့်သိမ်းဆောင်ရှောက်တဲ့အခါမှာဟိုဘုံငွေအင်အားရောလူအင်အားရောနီးပညာအင်အားတွေရောဟိုအများကြီးထည့်ရပါတယ်ထည့်တဲ့အချိန်ကျတော့ဒါဒီသဘောပဲပြင်ရနေပြီးတော့မှစီးပွားရေးဟိုလုပ်ငန်းရှင်တယောက်ကိုပဲဖြစ်ဖြစ်ကုမ္ပဏီတစ်ခုပဲဖြစ်ဖြစ်တာဝန်ပေးလိုက်ရင် तू ကဆက်လက်ထိန်းသိမ်းဆောင်လျှောက်သွားမယ်နိုင်ငံခြားခီးသွားလာနေနေပေါ့နော်ဒီလိုပဲအဆင်တပြေဖြစ်သွားမယ်ပေါ့နိုင်ငံတော်အတွက်လည်းဝင်ထုတ်ဝင်ပို့ပေါ့သွားမယ်ပေါ့သူဒီလိုပဲတွေးတယ်လို့ထင်ပါတယ်ဟိုဒါပေမဲ့တကယ်တော့ဟိုသူပြောချင်တာဒါကဒီလိုမျိုးလေလံပစ်ပြီးတော့မှပေါ့ဒီလိုဟိုဒီလိုမျက်နှာလွဲကဲပစ်လှုပ်လို့ရတဲ့နေရာမျိုးမဟုတ်ဘူးဆိုတာကိုပြောချင်တာပါ Okay ကျေးဇူးပါဘယ်ခလာဆုံးကျေးဇူးတင်ပါတယ်ကျွန်တော်ဝါလေးတောင်